မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Excel interface ကိုလေ့လာရမှာဖြစ်ပါတယ်အဲ့တော့အရင်ဆုံး Excel software ကိုဖွင့်ပါမယ် software ဖွင့်ဖို့အတွက်ဒီအောက်ခြေက search bar လေးမှာတစ်ချက် click ပြီးတော့ Excel ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်အဲ့တော့ကိုကဒီ software လေးကို desktop ပေါ်မှာတင်ထားခြင်းနဲ့ဆိုလို့ရှိရင်တော့အခုပေါ်လာတဲ့ Excel ဆိုတဲ့နေရာလေးမှာ right click ထပ်ထောက်မယ်ပြီးအဲ့ဒီကနေပြီးတော့မှ open file location ဆိုတာလေးကို left click တစ်ချက်နှိပ်မယ်ပြီးအဲ့ဒီကနေပြီးတော့မှ Excel ဆိုတဲ့နေရာလေးမှာ right click send to desktop ဆိုပြီးတော့ရွေးပေးရပါမယ်ဒါဆိုလို့ရှိရင်တော့ Excel software လေးက desktop ပေါ်ရောက်သွားမှာဖြစ်ပါတယ်ကိုကဒါအောင်မှ text bar ပေါ်မှာတင်ပြီးတော့သုံးချင်တယ်ဆိုလို့ရှိရင်တော့အခု Excel ဆိုတဲ့နေရာလေးမှာ right click pin to text bar ဆိုတာလေးကိုနှိပ်ပေးရပါမယ်ဒါဆိုလို့ရှိရင်တော့ text bar မှာရောက်သွားမှာဖြစ်ပါတယ်အဲ့တော့ software ဖွင့်ဖို့အတွက်ကို software က desktop ပေါ်မှာလည်းမတင်ထားဘူး text bar မှာလည်းမရှိဘူးဆိုလို့ရှိရင်တော့ဒီက search bar ကနေရှာပြီးတော့ဖွင့်ပေးရပါမယ်အခုဒီမှာကတော့ desktop ပေါ်မှာတင်ထားတဲ့ Excel software လေးကိုနှစ်ချက် click ပြီးတော့ဖွင့်လိုက်ပါမယ် Excel မှာ file ကို workbook လို့ခေါ်တယ်အဲ့တော့ file အလွတ်တစ်ခုယူမှာဖြစ်တဲ့အတွက် blank workbook ဆိုတာလေးကိုတစ်ချက်နှိပ်ပြီးတော့ယူလိုက်ပါမယ်ပြီးလို့ရှိရင်ဒီအပေါ်မှာမြင်နေရတဲ့ file home insert page layout စသဖြင့်ပေါ့နော်ဒါတွေကို tab လို့ခေါ်ပါတယ်တခုချင်းစီခေါ်မယ်ဆိုလို့ရှိရင် file tab home tab insert tab page layout tab formulas tab data tab စသဖြင့်ခေါ်ရပါတယ်ပြီးရင်ဒီ tab လေးတွေရှိနေတဲ့ bar ကိုတော့ tab bar လို့ခေါ်ပါတယ်ပြီးရင် tab တစ်ခုချင်းစီရဲ့အတွင်းမှာသူတို့နဲ့သက်ဆိုင်ရာ group လေးတွေရှိတယ်အဲ့တော့ home tab ကိုကြည့်မယ်ဆိုလို့ရှိရင် clipboard group font group alignment group number group styles group sales group editing group ပေါ့နော်စသဖြင့် group လေးတွေရှိတယ်ဒီတိုင်းပဲ insert tab ကိုကြည့်မယ်ဆိုလို့ရှိရင် insert နဲ့သက်ဆိုင်တဲ့ tables group illustration group add in group ပေါ့နော်စသဖြင့် group လေးတွေရှိတယ်ပြီးရင်အဲ့ဒီ group တစ်ခုချင်းစီရဲ့အတွင်းမှာလည်းသူတို့နဲ့သက်ဆိုင်ရာ comment button လေးတွေရှိတယ်ဥပမာ clipboard ကိုကြည့်မယ်ဆိုလို့ရှိရင်paste comment button cut copy format paste တာပေါ့နော်စသဖြင့် comment button လေးတွေရှိတယ် font group ထဲမှာလည်းသက်ဆိုင်ရာ bold italic underline ပေါ့နော်စသဖြင့် comment button လေးတွေထပ်ပြီးတော့ရှိတယ်အဲ့တော့အခုဒီမှာရှိနေတဲ့ tab bar ရဲ့ comment button လေးတွေရှိတဲ့နေရာ group တွေရှိတဲ့နေရာဒီ bar တန်းကိုတော့ ribbon bar လို့ခေါ်တယ်ဒါက Microsoft Excel ဖြစ်တဲ့အတွက်ဒါကို Excel ribbon လို့ခေါ်တယ်ပြီးရင်ဒီအောက်ခြေမှာ A1 ဆိုပြီးတော့ပေါ်နေတဲ့နေရာလေးရှိတယ်သူ့ကို mouse လေးနဲ့တင်ကြည့်မယ်ဆိုရင်သူက name box ဆိုပြီးတော့ပြပေးတာပေါ့နော်ဒါကတော့ name box ဖြစ်ပါတယ်ပြီးရင်ဒီမှာဘာတဲ့အရှေ့တစ်ခုရှိတယ်ဒီ bar ကိုတော့ formula bar လို့ခေါ်တယ်ပြီးရင်အောက်မှာ A B C D ပေါ့နော်စသဖြင့်ဒါလေးတွေရှိတယ်အဲ့ဒီ A B C D ကိုတော့ column လို့ခေါ်တယ်အဲ့တော့ column A column B column C column D ပေါ့နော်စသဖြင့်ခေါ်ပြရပါတယ်ပြီးလို့ရှိရင်1 2 3 4ပေါ့ဒါတွေကိုကြတော့ rows လို့ခေါ်တယ်အဲ့တော့ row 1 row number 2 row number 3 row number 4ပေါ့ပြီးရင်အဲ့ဒီ column နဲ့ row နဲ့စုံတဲ့နေရာမှာအခုလိုမျိုးအကွက်လေးတွေရှိတယ်အဲ့ဒီအကွက်လေးတွေကိုကြတော့ cell လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်သူက column A row number 1ပေါ့ A နဲ့ 1 နဲ့စုံတာမို့လို့သူရဲ့ cell နာမည်ကိုတော့ A1 လို့ခေါ်တယ်ဒါဆိုရင် B1 ဒါဆိုလို့ရှိရင် B2 ပေါ့အဲ့ဒီ cell address လေးတွေကိုကြတော့ဒီ name box မှာလည်းကြည့်လို့ရတာပေါ့နော်ပြီးလို့ရှိရင်ဒီအောက်ခြေမှာ sheet 1ဆိုပြီးတော့ပေါ်တဲ့နေရာလေးရှိတယ်Microsoft Excel မှာ file ကို workbook လို့ခေါ်တယ်စာရွက်ကို worksheet လို့ခေါ်တယ်အဲ့ဒီမှာ sheet 1ဆိုပြီးတော့ပြရတဲ့သဘောကဒီ file ထဲမှာစာရွက်တစ်ရွက်ရှိတာကိုပြောချင်တာဖြစ်ပါတယ်ပြီးရင်ဒီစာရွက်လေးကိုမှဘယ်ညာရွှေ့ကြည့်ဖို့အတွက် horizontal scroll bar ရှိမယ်အပေါ်အောက်ရွှေ့ကြည့်ဖို့အတွက် vertical scroll bar ဆိုပြီးတော့မှ scroll bar နှစ်ခုရှိတယ်ပြီးအဲ့ဒီ scroll bar ရဲ့အောက်ခြေမှာဒီစာရွက်ကိုမှview ပြောင်းကြည့်ဖို့အတွက် view button 3ခုရှိတယ်ပထမဆုံးတစ်ခုက normal view ပေါ့နော်ဒါကတော့အခုမြင်နေရတဲ့အတိုင်းပဲပြီးတော့လို့ရှိရင်နောက်တစ်ခုက page layout view ပေါ့နော် page layout ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒါ page layout view နဲ့မြင်ရတာပေါ့နော်နောက်ဆုံးတစ်ခုကကြတော့ page break preview ပေါ့ဒါလေးကိုတစ်ချက် click မယ်ဒါဆိုလို့ရှိရင်တော့ဒါ page break ပိုင်းတဲ့အနေအထားမျိုးမှာမြင်ရတဲ့မြင်ကွင်းမျိုးပေါ့နော်အဲ့တော့သူ့ကိုဒီထိပ်ဆုံးက normal view လေးပဲပြန်ထားလိုက်မယ်ပြီးတော့လို့ရှိရင် view button ရဲ့ညာဘက်ခြမ်းမှာအနှုတ်
အပေါင်းလေးတွေရှိမှာเนาะအပေါင်းလေးကကြတော့ zoom in သူ့ကိုတစ်ချက်ချင်းစီနှိပ်သွားမယ်ဆိုလို့ရှိရင်မြင်ကွင်းကကြီးသွားမယ်အနှုတ်လေးကကြတော့ zoom out ပေါ့เนาะတစ်ချက်ချင်းစီနှိပ်သွားတယ်ဆိုလို့ရှိရင်မြင်ကွင်းသေးသွားမယ်ကိုကဒီကနေလှုပ်လဲရတယ်ဒါမှမဟုတ်ကိုကမြန်ဆန်ပဲမြင်ကွင်းအကြီးသေးလှုပ်ချင်တယ်ဆိုလို့ရှိရင်တော့အလယ်မှာရှိနေတဲ့ zoom slider လေးကိုဖိပြီးတော့ဘယ်ညာဆွဲကြည့်လို့ရတာပေါ့เนาะအခုဒီမှာဆိုလို့ရှိရင်ဒီ sheet 1မှာဆိုလို့ရှိရင်အခု row ကတစ်ကနေပြီးတော့30ခွန်လောက်ထိမြင်ရတယ်ဒါ desktop မို့လို့ပေါ့နော် laptop ဆိုလို့ရှိရင်တော့တစ်ကနေပြီးတော့23လောက်ထိကိုမြင်ရတယ်အဲ့တော့အခုလိုမျိုးစာရွက်တစ်ရွက်မှာ row အရေးအတွက်စုစုပေါင်းဘယ်လောက်ရနိုင်လဲသိချင်တယ်ဆိုလို့ရှိရင် keyboard မှာရှိတဲ့ control key လေးကိုဖိထားမယ် down arrow လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်စာရွက်တစ်ရွက်မှာရနိုင်တဲ့ row အရေးအတွက်စုစုပေါင်းက10,48586 row ရနိုင်တယ်အဲ့တော့ column အရေးအတွက်စုပေါင်းဘယ်လောက်ထိရနိုင်လဲသိချင်တယ်ဆိုလို့ရှိရင် keyboard မှာရှိတဲ့ control key လေးကိုဖိထားပြီးတော့ right arrow key လေးကိုတစ်ချက်နှိပ်မယ်ဒါဆိုလို့ရှိရင် column စုပေါင်းကသူက xfd ဆိုပြီးတော့ပြပေးတယ်သူ့ကိုကိန်းဂဏန်းအဖြစ်ပြောမယ်ဆိုလို့ရှိရင်တော့16384 column ရနိုင်တယ်အဲ့တော့ A1 စက်ကွက်လေးကိုပြန်သွားခြင်း control key လေးကိုဖိထားမယ် home စာလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ A1 စက်ကွက်ကိုရောက်သွားမှာပေါ့နော်အဲ့တော့အခုဗီဒီယိုလေးမှာတော့ Excel interface ကိုလေ့လာခဲ့ရတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်